ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ပုံဟိုးတိုက်နယ်ကတိုက်ပွဲဆောင်ပြည်သူ1800လောက်အော်တိုဘားလ19ရက်နေ့ကနေရက်ပြန်ကြပြီဖြစ်တယ်လို့ SND ကိုစလေလောင်းဆိုင်းကူကပြောပါတယ်ဒေသခံတွေစိုက်ပျိုးထားတဲ့တီးနှံရိတ်သိမ်းချိန်ရောက်လို့အခုလိုပြန်သွားကြတာဖြစ်ကအဲ့ဒီလိုနေရက်ပြန်ကြတဲ့အချိန်မှာတပ်မတော်စစ်ကြောင်းတွေကရွာတွေထဲအခြေပြုပြီးနေထိုင်ခဲ့ကြတာကြောင့်ခန့်ခဲရွာမှာနေရင်ပျက်စီးမှုအများဆုံးဖြစ်ပြီးနတ်မဟင်ရွာမှာတော့ကျွဲနွားသေးတာလေထုံဇက်တွေဖျက်ဆီးခံရတာအိမ်ထဲကငွေကြေးသုံးဆောင်တွေနဲ့ရိတ်ခါတွေယူဆောင်စားတောက်ထားတာရှိတယ်လို့ဒေသခံကူညီရေးအဖွဲ့တွေကပြောပါတယ်။ဒါအပြင်ပုံဝိုးရွာမှာဆိုရင်မကွဲသေးတဲ့လက်နက်ကြီးနဲ့မိုင်းတွေကျန်နေသေးတယ်လို့လည်းဒေသခံတွေကဆိုပါတယ်။ရွာသားတွေရဲ့ကျွဲနွားတွေသေးတာကြက်ဝက်တက်စားတာအိမ်ပျက်ဆီးတာတွေရှိတယ်လို့ပြောကြတဲ့အတွက်ရွာထဲဆင်းကြည့်ပြီးလှုပ်ပေးနိုင်တာရှိရင်လှုပ်ပေးဖို့သက်ဆိုင်ရာကိုတင်ပြတောင်းဆိုကြည့်မယ်လို့ကြောင်မဲမြို့တဘာဘေးစီမံခန့်ခွဲကော်မတီဝင်ကပြောပါရဲအဲဒီလိုနေရပြန်တဲ့ဒေသခံတွေလည်းရှိသလိုကြီးရွာတွေနီးမှာတပ်မတော်စစ်ကြောင်းတွေရှိနေသေးတဲ့အတွက်နေရမပြန်နိုင်သေးတဲ့ဒေသခံ1000ဝန်းကျင်လည်းရှိတယ်လို့ဆိုပါရဲခင်ဗျာ